တမိုင်းနဲ့ကဗယံပရာဖြစ်ပြန်ငါဘူးနံပါတ်1ပုံရမ်းမင်းကြီးမဖြစ်ခင်ကာမဝတ္ထုရေးခဲ့တယ်ဘာသာရေးကောင်းဆောင်တွေဆိုလို့ရှိရင်တန်ရှင်းစင်ကြယ်ပြီးတော့စီကံကြီးသူတွေလို့ပြင်းမြင်နေရှိကြပါတယ်ဒါပေမဲ့15ရာစုတော့ကတော့အဲ့ဒီဖြစ်ပျက်နဲ့လုံးဝစတင်မဲ့ဖြစ်ခဲ့တဲ့ဖြစ်ရပ်တစ်ခုရှိခဲ့ပြီးပါတယ်1444ခုနှစ်မှာ Aeneas Severus Piccolomini လို့ခေါ်တဲ့မျိုးသားတစ်ယောက်ကအချစ်အနမ်းနဲ့အထီးထွေးကာမတွေကိုအဓိကပုံဖော်ထားတဲ့စာအုပ်တို့ကိုရေးသားခဲ့ပူပါတယ်။ Tale of True Lover လို့အမည်ရတဲ့အဲဒီစာအုပ်ကအဲ့ဒီခေတ်တုန်းကလူကြိုက်ရမ်းများခဲ့ပြီးတော့အရန်ကြောင်းအကောင်းခဲ့တဲ့စာအုပ်တို့ဖြစ်ခဲ့ပါတယ်။ဒါပေမဲ့မထင်မှတ်ထားတဲ့လွဲရတော့အဲ့ဒီစာအုပ်ကိုရေးသားခဲ့တဲ့ Aeneas ကနောက်14နှစ်ကြာ1458ခုနှစ်မှာကက်သလစ်အသင်းတော်ရဲ့အမြင့်ဆုံးခေါင်းဆောင်ပုပ်ရဟန်းမင်းကြီးဖြစ်လာခဲ့တာပဲဖြစ်ပါတယ်။သူကိုယ်တိုင်ပုပ်ရဟန်းမင်းကြီးဖြစ်လာချိန်မှာလည်းသူငယ်စဉ်ကရေးသားခဲ့အပြာစံတန်အိစာအုပ်ကရောင်းအားအကောင်းဆုံးဖြစ်နေစေမှုအတော်လေးမျက်နှာဖူးခဲ့ရတယ်လို့လည်းဆိုပါတယ်။နံပါတ်2အမျိုးသားကစမတောင်းဆိုရပဲနဲ့အမျိုးသမီးကလည်းစပြီးတော့တောင်းဆိုရတဲ့မင်္ဂလာပွဲ။ရှင်ကျေးမှုရာလက်တက်ခွင့်တောင်းဆိုတဲ့အခါမှာအမျိုးသားဘက်ကစပြီးတော့တောင်းဆိုရပါတယ်။ဒါပေမဲ့19ရာစုပြည့်ချိန်မှာတော့စိတ်မင်းတစ်ခုကြောင့်ဒီထုံးစံကိုပြောင်းလဲခဲ့ရပါတယ်။အဲ့ဒါကတော့ဝိတိုရီယာဘင်မာကြီးရဲ့ချစ်ဆက်ရမယ်ဖြစ်ပါတယ်။နန်းတော်ဥပဒေကအုပ်ချုပ်မင်းလုပ်နေတဲ့ဘုရင်မကိုမြေကြီးအမျိုးသားမှစတင်ပြီးတော့လက်ထပ်ခွင့်တောင်းပန်မှုမရှိပါဘူး။ဒါကြောင့်ပဲဘင်မာကြီးကသူမနဲ့သက်မြန်လို့ရတဲ့မင်းသားအဲဘက်ကိုသူကိုယ်တိုင်စပြီးလက်ထပ်ခွင့်တောင်းခဲ့ရပါတယ်။မင်းဘူးအုပ်ချုပ်သူဖြစ်ပေမဲ့အခြေရေးချေရမှာတော့ဘုရင်မကြီးကိုယ်တိုင်စတင်တောင်းဆိုရတဲ့ထူးခြားတဲ့ဖြစ်ရပ်တစ်ခုဖြစ်ခဲ့ရပဲဖြစ်ပါတယ်။နံပါတ်3တင်ချာနီးနဲ့မိမလိုက်ရှာခဲ့တဲ့တင်ချာပညာရှင်လူအများစုကအိမ်တော်မဲ့ယူတဲ့အခါမှာစိတ်သဘောထားဇယိုက်နဲ့ရုပ်ရည်ကိုအဓိကထားပြီးရွေးချယ်ရေးရှိကြပါတယ်။ဒါပေမဲ့ကမ္ဘာကျော်နက်ကပေရနဲ့တင်ချာပညာရှင်ဂျိုဟန်နက်စ်ကက်ပလာကတော့သူများနဲ့မတူတဲ့နည်းလမ်းတစ်ခုကိုအသုံးပြုခဲ့ပါတယ်။သူကဒုတိယမြောက်ဇနီးလောင်းကိုရွေးချယ်ဖို့အတွက်တင်ချာ theory တစ်ခုဖြစ်တဲ့ optical stopping theory ကိုအသုံးပြုခဲ့ပါတယ်။ကက်ပလာကအမျိုးသမီး17ယောက်နဲ့အလဲကျချင်းတွေ့ခဲ့ပြီးမတူညီတဲ့ချက်လက်တွေကိုစာရေးပေါ်မှာချယူပြီးတွက်ချက်ခဲ့ပါတယ်။ဥပမာတော့ theory တွက်ချက်မှုရဲ့အကောင်းဆုံးဖြစ်တဲ့9ယောက်မြောက်မျိုးသမီးကိုအိမ်အောင်ဘက်ဖြစ်ရွေးချယ်တယ်လို့လည်းသိရပါတယ်။ဒါကအခြေလေးကိုပါတင်ချာနီးကြတွက်ချက်စဉ်းစားခဲ့တဲ့ထူးဆန်းတဲ့ဖြစ်ရပ်တစ်ခုဖြစ်ခဲ့ပါတယ်။နံပါတ်4ကြောက်ခဲကြီးကိုတရားဝင်လက်ထပ်ခဲ့တဲ့အမျိုးသမီး1996ခုနှစ် Los Angeles မှာ Janice Swiss လို့ခေါ်တဲ့အမျိုးသမီးတစ်ယောက်ကသူမရဲ့ခြံဝန်းထဲမှာရှိတဲ့အလေးချိန်ပေါင်90ရှိတဲ့ကြောက်တုံးကြီးတစ်လုံးနဲ့တရားဝင်လက်ထပ်ပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ဒါကသူယူနေလို့လုပ်ခဲ့တာတော့မဟုတ်ပဲပါဘူး။ဒီခေတ်ကလူတွေရဲ့အိမ်အောင်ကြီးမမြဲမြံမှုတွေတစ္ဆာပေါက်မှုတွေနဲ့ရှုပ်ထွေးလာတဲ့ကာမကိစ္စတွေကိုတည်ရော်ခဲ့တာပဲဖြစ်ပါတယ်။သူမကတော့ဒီကြောက်ခဲကငါ့ဘောဘရောမတစ္ဆာမဖောက်ဘူး။ငါနဲ့ဘရောမရံမဖြစ်ဘူး။အောက်စီစင်းအောင်ဘရောမလုပ်ဘူးဆိုပြီးတော့ပြောခဲ့ပါသေးတယ်။ဒါဟာပျော်စဘောရိုက်ကူးမှုမဟုတ်ပဲတရားသူကြီးကိုယ်တိုင်တရားဝင်လက်ထပ်ပေးခဲ့တာပါ။စာချုပ်စာတမ်းနဲ့တရားဝင်မင်္ဂလာပွဲကျင်းပခဲ့တာဖြစ်ပြီးအဲ့ဒီမင်္ဂလာပွဲကိုဧည့်သည်အယောက်20ကျော်တက်ရောက်ခဲ့တယ်လို့လည်းသိရပါတယ်။သူမကမင်္ဂလာပွဲမှာကြောက်ခဲကြီးကိုကြည့်ပြီး I do ငါလက်ခံပါတယ်လို့တစ္ဆာဆိုခဲ့ပေမဲ့ကြောက်ခဲကြီးကတော့ဘာမှမပြောဘဲနဲ့တိတ်ဆိတ်နေခဲ့တာကြောင့်တရားသူကြီးကသူတို့သားကနေနေတာကြောင့်မကန့်ကွက်ဘူးလို့ဆိုပြီးမင်္ဂလာပွဲအထောက်အပံ့ကြောင့်ကြီးနာခဲ့တယ်လို့ဆိုပါတယ်။အော်မကြာခဏပလေးခံရတဲ့တငယ်ချင်းတွေနဲ့ကြောက်တုံးကြီးနဲ့ပဲလက်ခံလိုက်ဖို့အကြံပေးခြင်းပါတယ်။ပြောင်းလဲဟဲ့။ဒါကခွေးလိုဟောင်းပြီးတော့အချစ်ကိုတစ္ဆာဆိုပေးကြတဲ့နှုတ်ဘက်တဲ့ချစ်ရသူဂျာမင်းနိုင်ငံမှာ Order of the Path လို့ခေါ်တဲ့လူဝက်အဖွဲ့အစည်းတစ်ခုပေါ်ပေါက်ခဲ့ပါတယ်။ဒီအသင်းအဓိကရည်ရွယ်ချက်ကတော့မိတ်ဆွေနဲ့ချစ်သူတွေကြားတစ္ဆာရှိမှုကိုမြင့်တင်မှုပဲဖြစ်ပါတယ်။ဘာသာရေးနဲ့မပတ်သက်ပဲအပြန်အလှန်တစ္ဆာရှိမှုနဲ့ချစ်ချင်းမြတ်တာပေါ်မှာခြေခံထားရလို့လည်းဆိုပါတယ်။အဲ့ဒီခေတ်ကဓာတ်တန်းစားတဲ့ဂျာမှာ Pack လို့ခေါ်တဲ့ခွေးလေးတွေဟာချစ်စရာကောင်းပြီးတော့စိတ်ချယုံကြည်ရမှုနဲ့တစ္ဆာရှိမှုတွေပြည့်ဝတခုဖြစ်ခဲ့ပါတယ်။အဲ့ဒီအသင်းဝင်တွေကတာမန်လူတွေမဟုတ်ပဲနန်းတွင်းသူနန်းနှင်းသားတွေနဲ့တထေးတွေဖြစ်ကြပါတယ်။အသင်းဝင်တွေဖြစ်ခြင်းတော့လေဘဲမှာခွေးလေဘက်ဆွတ်ထားရပြီးအသင်းဝင်ဟောင်းရဲ့ခြေထောက်နားမှာလေးဘက်ထောက်ပြီးတော့ခွေးလိုမျိုးတောက်သွားရတယ်လို့ဆိုပါတယ်။အသင်းရဲ့တင်ကြတာရုပ်တုဖြစ်တဲ့ပတ်ခွေးရုပ်ရဲ့အမီးကိုလမ်းပြီးတော့တစ္ဆာဆိုကြရပါတယ်။အသင်းဝင်ချင်းရဲ့တွေ့ဆုံတဲ့အခါဒါမှမဟုတ်စုံစမ်းစစ်ဆေးတဲ့အခါမှာစကားလုံးဝမပြောရပါဘူး။ခွေးလိုမျိုးကြဲကြဲလောင်းလောင်းဟောင်းပြတာဖြစ်ပါတယ်။အသင်းဝင်မျိုးသမီးတွေဆိုရင်ခွေးကလေးတွေမြည်တယ်လို့တော့လုပ်ပြကြရတယ်လို့ဆိုပါတယ်။ဒီအသင်းဟာ1948ခုနှစ်မှာသူတို့ရဲ့နှုတ်ဝဲမီးဥပဒေပေါက်ကြားသွားပြီးဒုတိယချိန်ကျဖြစ်သွားခဲ့တာကြောင့်တဖြည်းဖြည်းမင်းနေပြောက်ပြဲသွားခဲ့ရတယ်လို့ဆိုပါတယ်။ဒီတင်ဆက်ပေးခဲ့ရတော့တမိုင်းနဲ့ဗျမ်းမလာနိုင်ဆုံးဖြစ်ရ5ခုကြောင်းပဲဖြစ်ပါတယ်။တငယ်ချင်းတို့တော့ဘယ်ချက်ကအံ့ဩစရာအကောင်းဆုံးဖြစ်လဲ။အောက်ကကွန်မန့်မှာညှောက်ပြသရပါအောင်ခင်ဗျာ။သုံးပြီးကြည့်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။